မင်္ဂလာပါရှင်တန်တအင်ချမ်းမြေမှကြိုဆိုပါရရှင်ယခုမိတ်ဆက်ပေးမဲ့အကွက်ကလေးကတော့မန္တလေးမြို့ကန်တာယာဖရိမ်းမှာရှိတဲ့အသင့်နေအိမ်အပါအယောင်လေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ရှင်ဒီအကွက်ကလေးကတော့ကန်တာယာဖရိမ်း56လမ်းမကြီးအနီး109လမ်းမကြီးအနီးမှာတည်ရှိပါတယ်ရှင်လမ်းသားကျဲတဲ့ကတ္တရာလမ်းလေးပေါ်မှာရှိပါတယ်ရှင်ပေကျဲလေးကတော့မျက်နှာပွင့်ပေ30နဲ့နောက်ကျောင်း45ပေရှိပါတယ်ရှင်။ပိုင်ဆိုင်မှုစာရွက်စာတမ်းလေးကတော့ခရမ်းတန်တလီနဲ့ရရှိမှာဖြစ်ပါတယ်ရှင်။ရောင်းချမဲ့ဈေးနှုန်းလေးကတော့3500လေးနဲ့ရောင်းချပေးမှာဖြစ်ပါတယ်ရှင်။အလဲလေးကတော့အနောက်လဲလေးဖြစ်ပါတယ်ရှင်။ဒီကွက်လေးကိုစိတ်ဝင်စားတယ်ဆိုရင်တော့တန်တအိမ်ချမ်းလေး3998583633ခုကိုဆက်သွယ်ပြီးမြေပြင်ကြီးမဲ့ချိန်လေးတနားရီကျူဆက်ပေးလို့ရပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်